ော့စကူခုနှစ်ကုံဆုံးမှုနေကလာတဲ့အမျှအမျိုးသမီးအာကာသသူရဲကောင်းတွေကြီးပါဝင်တဲ့ပထမဆုံးအာကာသရင်ဆေးလွတ်နိုင်ခဲ့တာနဲ့အတူလူသားတွေရဲ့အာကာသတခွင်စူးစမ်းလေ့လာရေးပို့ပြီးတော့ကျေပြန့်လာပါတယ်အမေရိကန်လေတက်မှာအရေးပေါ်တက်လှမ်းခဲ့တဲ့ဆိုတဲ့ online ကနေနောက်ပြောင်တဲ့သတင်းအပါအဝင်အာကာသစူးစမ်းလေ့လာရေးသတင်းတွေတော်တော်များများထွက်ပေါ်ခဲ့ပါတယ်2019ခုနှစ်ထဲကအာကာသတခွင်မှတ်သားပွဲရာတွေကတော့ကဘာရဲ့ VOA သတင်းကန်တွေကနေသတင်းတောက် RH Arabasadi နဲ့တူပြင်လဲပြီးတော့စူးစမ်းလေ့လာကြည့်အောင်ပါ Talking Soul Wing ကတင်ဆက်ပေးပါလိမ့်မယ်ရှင်2019ခုနှစ်ကတော့အာကာသစူးစမ်းလေ့လာရေးကိုထဲထဲဝင်ဝင်အနဲ့ရှိုင်းဆုံးအဖြစ်တမိုင်းတွင်ရမယ်နှစ်တစ်နှစ်ဆိုရင်မှားမယ်မထင်ပါဘူးNASA American အာကာသစူးစမ်းလေ့လာရေး Agency ရဲ့ New Horizons အာကာသယင်ငယ်ဟာကဘာကနေမိုင်ပေါင်း 18,400 နီးပါးကွာဝေးတဲ့ Ultima 2လေးဆိုတဲ့ဂျိုသိန်းဂျိုမွားလေးကိုဓာတ်ပုံရပ်ယူနိုင်ခဲ့ပါတယ်ဒီဂျိုသိန်းငယ်လေးဟာအာကာသယင်ကနေတွေ့မြင်ခဲ့ရတဲ့ရှေးအကျဆုံးဂျိုသိန်းလေးပဲဖြစ်ပါတယ်ကဘာတမွမ်းကကြေတရာစိတ်ဝင်တစားလေ့လာသူတွေအတွက်လဲညရန်ကောင်းကင်တစ်ခွင်မှာလက်တစ်ခုလုံးအပြည့်ကျက်တဲ့မြင်ကွင်းကိုတွေ့ခဲ့ရပါတယ်ကျုံတော့ကျုံခဲနေလက်နဲ့ကဘာမြေကြီးတန်းတဲကြပြီးလက်ကြက်တာကိုတွေ့မြင်ခဲ့ကြရတာပါ algo que nunca había visto ဒီလိုမျိုးကျွန်မတခါမှမတွေ့ဘူးပါဘူးသိတ်လှတဲ့ဒီလိုမြင်ကွင်းကိုဒီတညာထဲမှာတွေ့လိုက်ရတာဟာသိတ်ကိုစိတ်ဝင်စားစရာကောင်းပါတယ်လက်ကြက်နေတဲ့အချိန်မှာ super blood moon သွေးရောင်တန်းနေတဲ့မဟာလာမင်းကြီးလို့တင်စားကြပြီးကဘာမြေပြင်ကိုပါရောင်ပြန်ဟပ်ခဲ့ပါတယ်အနာဂတ်မှာလူပါတဲ့အာကာသယင်တွေကိုလမ်းညွှန်နိုင်ဖို့အတွက် SpaceX အာကာသလွှတ်တင်စခန်းကနေလူမပါတဲ့ Dragon 2အာကာသယင်ကိုမတ်လအတွင်းကလွှတ်တင်နိုင်ခဲ့ပါတယ် Dragon 2ယင်ဟာ ISS နိုင်ငံတကာအာကာသစခန်းကိုစက်ရုပ်လက်ရည်အကူအညီမလိုပဲအောင်မြင်စွာဆက်ရောက်နိုင်ခဲ့ပါတယ် Dragon 2အာကာသယင်မှာလိုက်ပါသွားတဲ့ Spartan လို့နာမည်ပေးထားတဲ့လူရုပ်နဲ့အတူ ISS နိုင်ငံတကာအာကာသစခန်းကလေတရဲတွေက၄နမူနာကိုစမ်းသပ်ခဲ့ကြပါတယ် February လတုန်းကတော့ SpaceX ကနေ Rocket ဒုံးယင်တစ်စင်းနဲ့ Beersheet ဆိုတဲ့လာစင်းယင်ကိုလွှတ်တင်ခဲ့ပါတယ် Beersheet ဆိုတာ Hebrew ဘာသာနဲ့ပနာမကနဦးကိုဆိုလိုတာပါတဲ့SpaceX နဲ့ Israel NGO တို့ပူးပေါင်းပြီးတော့လစင်းရင်တွေလွှတ်တင်ခဲ့တာအဆင်ပြေခဲ့ပေမဲ့တို့ April လတုန်းကလစင်းရင်ဟာအင်ဂျင်ဆက်ချွတ်ယွင်းပြီးပြတ်ကျခဲ့ပါတယ်။ American ကာကွယ်ရေးဝန်ကြီးဌာနကလည်းအနာဂတ်မျိုးသားလုံခြုံရေးအတွက်ရည်ရွယ်ပြီး SpaceX ရဲ့ Falcon Heavy Rocket ဒုံးယင်လွှတ်တင်ရမှာအတိအမှတ်ပြုပူးပေါင်းပါဝင်ခဲ့ပါတယ်။ဒါဟာ American စစ်တပ်ကနေပြန်လည်အသုံးပြုတဲ့ Rocket ဒုံးယင်ပြန်နဲ့ပထမဆုံးပူးပေါင်းလိုက်တာဖြစ်ပါတယ်။ဒီလိုနှစ်ဖက်စလုံးရဲ့ပူးပေါင်းဆောင်ရွက်မှုကြောင့်လဘော်ကိုအတိအကျဆင့်သက်နိုင်ခဲ့ပေမဲ့လို့လေနောက်ထပ်တစ်ကြိမ်လဘော်ကိုလွှတ်တင်တဲ့ယင်းတစ်စင်းကတော့မအောင်မြင်ရှာပါဘူးဇူလိုင်လတုန်းကတော့ချီလီနိုင်ငံမှာလအရိတ်ကနေကိုဖုံးလိုက်တာကြောင့်နေလုံးဝကျက်ခဲ့ပြီးနိုင်ငံတော်အမှောင်ဖုံးခဲ့ပါတယ်ဒီလိုနေကျက်တာဟာကဘာမှာ18လအတွင်းတစ်ကြိမ်ဖြစ်လေရှိပါတယ်အဲ့ဒီနောက်တရုတ်နိုင်ငံမှာပုဂ္ဂလိကပိုင်း Link Space Company ကနေတတိယမြောက်ဒုံးယင်ပြန်တစ်စင်းကိုဩဂတ်လအတွင်းကအောင်မြင်စွာလွှတ်တင်နိုင်ခဲ့ပါတယ်။အင်ဂျင်နီယာတွေကဒီဒုံးယင်ပြန်ကိုဧပြီလအတွင်းကစမ်းသပ်ခဲ့ကြတာဖြစ်ပါတယ်။စက်တင်ဘာလတုန်းကအင်အားပြင်းထန်တဲ့ဒိုရီယန်ဟာရီကိန်းမုန်တိုင်းဟာဘဟားမားစ်ကျွန်းကိုဝင်ရောက်တိုက်ခတ်ခဲ့ပြီးအပျက်စီးများခဲ့ပါတယ်။ ISS နိုင်ငံတကာအာကာသစခန်းကနေဒိုရီယန်ဟာရီကိန်းမုန်တိုင်းကိုလှမ်းတွေ့ခဲ့ကြရပြီးအင်အားအပြင်းထန်ဆုံးမုန်တိုင်းတွေကတစ်ခုအဖြစ်မှတ်တမ်းတင်ခဲ့ရပါတယ်။American ပြည်ထောင်စုမှာရှိတဲ့ Storm Area 51အမှတ်51ဆိုတဲ့နေရာကတော့ Facebook မှာဟာတာတစ်ခုပါပဲ။ Nevada ပြည်နယ်မှာရှိတဲ့စစ်ဖက်အစ်မြင့်လုံခြုံရေးတပ်စခန်းကသုတေသနဌာနဟာဂျိုးသားတွေကိုဖမ်းထားတဲ့နေရာရဲ့လို့အငင်းပွားနေကြတာကြားခဲ့ပါပြီ။ဒါကြောင့်တန်းနဲ့ချီတဲ့စိတ်ဝင်စားသူတွေကလူမှုကွန်ရက် Facebook ကနေ Storm 51ကိုစူးစမ်းလေ့လာခြင်းနဲ့လို့ပြောနေကြပါတယ်။ American လေတပ်ကတော့Don't even think about it. ရောင်လို့တောင်မစဉ်းစားကြပါနဲ့တဲ့ very polite ဒီနေရာမှာဘာမှအထွေထူးမရှိပါဘူးဆိုတာသိကြတယ်လို့ဖြစ်အောင်ယဉ်ကျေးတဲ့ရဲအရာရှိတယောက်တော့အမြဲရှိနေပါတယ်။ဒါပေမဲ့လည်းဒီနေရာကိုလာဆက်စုကြတာဘသူပဲဖြစ်ဖြစ်ပျော်စရာတော့ကောင်းပါတယ်။ဒီသဲကန်နိုင်ရဲမှာလူတွေစုပြီးပါတီတွေလှုပ်ကြပျော်ကြပါကြတာအ ਨੇ စုံအကျိတ်200လောက်တော့ရှိမှာပါပဲတဲ့။အောက်တိုဘာလတုန်းကတော့ Christina Koch နဲ့ Jessica Meyer တို့ဟာ
ကမ္ဘာမှာပထမဆုံးအာကာသရဲကိုလမ်းလျှောက်တဲ့အမျိုးသမီးအာကာသလေးတဲ့ရေအဖြစ်တမိုင်းတွင်ခဲ့ပါပြီ။ခရစ်စတီနာနဲ့ဂျက်စီကာတို့ဟာ ISS နိုင်ငံတကာအာကာသစခန်းကနေလေဟာပြင်ထဲကိုထွက်ပြီးပြတ်တောက်နေတဲ့ Power Network ဂွင်းဆက်ကိုပြည့်ပြည့်နိုင်ခဲ့ကြလို့ပါပဲ။ဂျက်စီကာဟာအခုမှပထမဆုံးအာကာသရဲကိုလမ်းလျှောက်ပူတာဖြစ်ပါတယ်။အမျိုးသမီးတွေထဲမှာတော့15ယောက်မြောက်ဖြစ်ပြီးတော့ဒီလိုလေဟာပြင်ထဲလမ်းလျှောက်သူတွေထဲမှာတော့228ယောက်မြောက်ဖြစ်ပါတယ်။The idea of having the honor of being the ဒီလိုခုံပြူကြတာကပထမဦးဆုံးအမျိုးသမီးတစ်ယောက်အနေနဲ့လာပါမှာလမ်းလျှောက်ရတယ်လို့မျိုးတိတ်ပြီးတော့ခုံယူစရာကောင်းပါတယ်။ဟုတ်ပါတယ်။ဒါကကျမရဲ့စိတ်ကူးရင်အိမ်မက်တစ်ခုပါ။ကျမရဲ့ဘဝဆိုရင်လည်းမမှားပါဘူး။ဒါပေမဲ့ခုချိန်မှာတော့ဒီလောက်နဲ့ကျေနပ်ပါတယ်။တနေ့ကျရင်တော့လာပါမှာလမ်းလျှောက်မယ်ပထမဦးဆုံးအမျိုးသမီးဖြစ်လာလိမ့်မယ်လို့မျှော်လင့်ပါတယ်။နိုဝင်ဘာလကျတော့တရုတ်အာကာသသိပ္ပံပညာရှင်တွေကငကငွေတန်းကိုသုတေသနလှုပ်ကြရမှာ Black Hole ဆိုတဲ့တွင်းနယ်ကြီးကိုတွေ့ခဲ့ကြပါတယ်။အဲ့ဒီ Black Hole အရာမှတွင်းနယ်ကြီးဟာအရွယ်အစားကြီးမားကျယ်ပြန့်နှုန်းလို့သိပ္ပံပညာရှင်တွေကမရှိသင့်ဘူးလို့တောင်ဆိုကြတာပါ LB1 တွင်းနယ်ကြီးဟာကမ္ဘာကနေအလင်းနှစ်ပေါင်း 15,000 ကျော်ဝေးပြီးနေရဲ့ဒုရေထက်အဆ80ပိုကြီးတယ်လို့ဆိုကြပါတယ်။NASA American အာကာသစူးစမ်းနည်းလာရေးအေဂျင်စီကနေနဲ့အနီးဆုံး Mercury ဗုဒ္ဓဟူးဂြိုဟာနေရဲ့ရှေ့ကနေဖြတ်တန်းနေတဲ့ပုံကိုဗီဒီယိုနဲ့မှတ်တမ်းတင်နိုင်ခဲ့ပြီးတချို့က Transit ခရီးတစ်ချောင်းဖြတ်တန်းရလို့ခေါ်ဆိုခဲ့ကြပါတယ်။ဒီဖြတ်တန်းမှုဟာအနှစ်တရာမှာ73ချိန်ဖြစ်လေရှိပြီး2023ခုနှစ်မတိုင်မီထပ်တွေ့ရမယ့်ပုံမပေါ်ပါဘူး။နောက်ဖြစ်ရတဲ့ခုကတော့ NASA ကနေ cookies biscuit moon ဖုတ်တဲ့ oven မီးဖို့လေးတစ်လုံးကို ISS နိုင်ငံတကာအာကာသစခန်းစီပို့ပေးလိုက်ပါသေးတယ်။အိန္ဒိယနိုင်ငံမှာတော့အာကာသအေဂျင်စီကနေဇူလိုင်လတုန်းကလဘော်ကိုအာကာသယဉ်တစီလွှတ်တင်ခဲ့ပေမဲ့လို့စက်တင်ဘာလကျတော့အဆက်အသွယ်ပြတ်တောက်သွားပါတယ်။လာစင်းရင်နဲ့အဆက်အသွယ်ပြတ်သွားတာကိုကျွန်တော်စောင့်ကြည့်ခဲ့ပါတယ်။အားလုံးစိတ်ပြက်နေတဲ့ပုံကိုလည်းသတိထားမိပါတယ်။ကိုယ့်ရဲ့ကြိုးစားမှုအောင်မြင်နေဆိုတာသေးဖွဲကိစ္စမဟုတ်ပါဘူး။နိုင်ငံတော်ကဒီကြိုးပမ်းမှုအတွက်ဂုဏ်ယူတယ်လို့သင်ခန်းစာတွေလည်းအများကြီးရပါတယ်။ NASA American အာကာသစူးစမ်းလေ့လာရေးအေဂျင်စီမှအလုပ်လုပ်တဲ့အိန္ဒိယနယ်ပွား IT ကွန်ပျူတာနည်းပညာသမားတယောက်ရဲ့အကူအညီနဲ့အိန္ဒိယလာစင်းရင်ပြတ်ကြတာကိုဒီဇင်ဘာလကျမှအတည်ပြုနိုင်ခဲ့တာဖြစ်ပါတယ်။နောက်ဆုံးမှာတော့ဒီနှစ်ကုံအားလက်ရဲ့အမီ SpaceX ကနေမြေပညာနဲ့မျိုးပွားထားတဲ့ကြွက်တွေကို ISS နိုင်ငံတကာအာကာသစခန်းစီဆေးလွှတ်နိုင်ခဲ့ပါတယ်။လူအပါဝင်တို့တိုက်တရားတွေဘလို့ကြီးပြင်းကြသလဲခန္ဓာကုန်ဖွဲ့စည်းပုံဘလို့ပြောင်းလဲကြသလဲစတာတွေကိုဒီခွန်အားအပြည့်နဲ့ Mighty Mice လေးတွေကတဆင့်လေ့လာနိုင်မှာဖြစ်ပါတယ်။တာယာဝပြောစွာအသက်ရှိရှိဘလို့နေထိုင်ကြမလဲဆိုတာကိုရှင်းနေမှာစောင့်ကြည့်လေ့လာကြပါစို့ရှင်။